င်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီဘူဘီသတင်းဌာနကနေ့စဉ်နဲ့မျှတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကနေတော့ကြိုဆိုပါရစေဒီကနေ့အစီအစဉ်ကတော့စက်တမလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေ channel တွေကစိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့မတ်တူတူအောင်လို့တင်ဆက်ပေးကြပါပါဟုတ်ကဲ့ပါဒီကနေ့ထွက်လာတဲ့သတင်းစာတွေကနေပြီးတော့မျက်နှာဖုံးအကြောင်းအရာတွေကိုပထမဆုံးအနေနဲ့ဖတ်ပြပေးပါအောင်ဗျာဟုတ်ကဲ့ကျွန်မယူထည့်ထားတဲ့မျက်နှာဖုံးသတင်းနဲ့မှာဆိုလို့ရှိရင်တော့ဒီမိုကရေစီတူဒီမှာပါတယ်ဟုတ်ကဲ့ရိုက်တာသတင်းတော်နှစ်ဦးရဲ့တရားရှင်ရဲ့ခန်းကဏ္ဍအစိုးရဘက်ကဝင်ရောက်ဆွတ်ဖက်ခြင်းလုံးဝမပြုခဲ့တရားရုံးဆုံးဖြတ်ချက်ကိုအစိုးရအနေဖြင့်မှတ်ချက်တစုံတရားမပေးလို့တမရယုံပြောခွင့်ဆိုဝင်ရှိသူဦးစောထေကပြောကြားထားတာလည်းဖြစ်ပါတယ်ဟုတ်ကဲ့ဗျာဒါနဲ့တက်ဆက်တယ်ပဲဆက်တော့ချိန်မှာပါတာကတော့အစိုးရအနေဖြင့်တရားရေးမှန်တိုင်ကိုဝင်ရောက်ဆွတ်ဖက်ခြင်းလုံးဝမရှိဘူးဆိုပြီးတော့လေဒါအစိုးရအနေဖြင့်တရားရေးမှန်တိုင်ကိုဝင်ရောက်ဆွတ်ဖက်ခြင်းလုံးဝမရှိကြောင်းနိုင်ငံတော်တမရယုံညွှန်ကြားရေးမှူးချုပ်ဦးစောထေကပြောကြားထားတာပါဒါကတော့စက်တင်ဘာလ9ရက်နေ့ညနေ4နာရီကနေပြည်တော်မှာရှိတဲ့တမရအိမ်တော်မှာပြုလုပ်ခဲ့တဲ့မီဒီယာတွေ့ဆုံပွဲမှာရိုက်တာသတင်းတောက်နှစ်ဦးနှစ်ရှည်ထောင်နဲ့ချမှတ်ခဲ့ခြင်းနဲ့ပတ်သက်ပြီးတော့အစိုးရအနေဖြင့်မြို့ကူညီဆောင်ရွက်ပေးမိကိုတိလိုကြောင်းမီဒီယာတွေကမေးမြန်းတဲ့အခါမှာဖြေပြန်လည်ဖြေကြားခဲ့ရလဲဖြစ်ပါတယ်ဒါတော့မနေ့ကတော့နေပြည်တော်မှာလုပ်တဲ့ကျွန်တော်တို့သတင်းစာရှင်းလင်းပွဲလို့လည်းပြောလို့ရတာပေါ့နော်ဟုတ်ကဲ့အဲ့ဒီကိစ္စမှာဒီရိုက်တာသတင်းဌာနကသတင်းတောက်တွေဖန်စီခံထောင်ချခံရတာလည်းပတ်သက်ပြီးတော့ပြောဆိုသွားတာပေါ့နော်ဟုတ်ကဲ့ဒီလိုမျိုးရိုက်တာသတင်းတောက်တွေကိုထောင်ချလိုက်တဲ့အခါမှာတရားရုံးကိုအစိုးရအနေနဲ့တစုံတရာဖိအားပေးတာပြောဆိုတာမရှိတယ်လို့ပေါ့နော်ဒီတရားရုံးရဲ့ဒီလိုမျိုးဆုံးဖြတ်ချက်ကြောင့်ပဲဒီနိုင်ငံတကာရဲ့ PR တွေကအစိုးရဘက်မှာပို့ပြီးတော့များလာတယ်ဆိုတဲ့အကြောင်းအရာကိုလည်းဦးစောထီကပြောသွားတာရှိတယ်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအဲ့နောက်မှာတော့ကျွန်တော်နောက်ထပ်ဒီမျက်နှာဖုံးသတင်းအကြောင်းအရာကိုပဲကျွန်တော်ထပ်ပြီးတော့ပြောပြပေးချင်ပါတယ်ဒါကတော့နိုင်ငံပိုင်သတင်းစာနှစ်ခုဖြစ်တဲ့မြန်မာအလင်းနဲ့ကြေးမုံသတင်းစာမှာဖော်ပြပေးထားတဲ့အကြောင်းအရာပါဒါကတော့ဗာလဲဆိုတော့နိုင်ငံတော်ရဲ့တမင်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်ကအဲ့ဒီ BNN နိုင်ငံကိုအလို့သဘောနဲ့ခရီးသွားမယ်ဆိုပြီးတော့ပြောပါတယ်ဒါကတော့ကျွန်တော်တို့ဒီ BNN မှာဒီ28ကြိမ်မြောက်ကျင်းပမယ်ကျွန်တော်တို့ဒီကမ္ဘာစီးပွားရေးဖိုရမ်ပေါ့နော်အဲ့ဒီကိုတွားရောက်ဖို့အတွက်ဒီနိုင်ငံပိုင်သတင်းစာနှစ်ခုမှာခေါင်းစည်းအနေနဲ့ရေးသားထားတယ်ပေါ့နော်အဲ့ဒီနောက်မှာကျွန်တော်ကအေရအဘော်ကိုလည်းကျွန်တော်ထပ်ပြီးတော့ဖတ်ပြပေးသွားခြင်းတယ်ဗျာဒါကတော့စံတော်ချိန်နေ့စဉ်သတင်းစာမှာပေါ်ပြပေးထားတဲ့အေရအဘော်ဒီအေရအဘော်ကဒီနိုင်ငံတစ်ခုရဲ့ budget ပေါ့နော်အစိုးရရဲ့ budget ခွဲဝေမှုတုံးဆွဲမှုဒီလိုမျိုး budget တွေကိုဘယ်လိုတုံးဆွဲရင်တိုင်းပြည်သူအကျိုးရှိမယ် budget တွေကိုတုံးဆွဲတဲ့အခါမှာဒီတိုင်းပြည်ရဲ့စီးပွားရေးဖွံ့ဖြိုးမှုနဲ့ဘယ်လောက်ထိတက်ရောက်မှုရှိနေတယ်တိုင်းပြည်ဖွံ့ဖြိုးမှုကိုဘယ်လောက်ထိလှုပ်ဆောင်ပေးနိုင်တယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အေဒါကနေပြီးတော့ထောက်ပြထားတဲ့ဒီအေဒါအဘော်တပုတ်ပေါ့နော်အေဒါအဘော်ရဲ့ခေါင်းစဉ်ကတော့ budget အလေအလွင့်ထိန်းချုပ်ရေးဆိုတဲ့အကြောင်းအရာပါဒီမှာစက်တင်ဘာလ4ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်မှာ2019အမျိုးသားစီမံကိန်းနဲ့ဥပဒေကြမ်းမှာပြည်တော်စုရဲ့ဘဏ္ဍာအငွေအရာ300ရာဥပဒေကြမ်းရဲ့မူနဲ့အခြေခံသဘောတရားတွေစီမံကိန်းလုပ်ငန်းတွေရငွေ3ငွေနဲ့ဆက်လင်းပြီးတော့ဆွေးနွေးရမှာကိုယ်စားလှယ်တူဆွေးနွေးရတဲ့အကြောင်းအရာတခုကိုပြောပြပေးခြင်းတယ်ဒါကတော့အစိုးရဌာနများအနေနဲ့တဲ့ဘတ်ဂျက်ငွေတောင်းခံရမှာရောက်ခမတည်လို့အငွေခွဲတယ်လို့အပြိုင်အဆိုင်မတောင်းကြဘဲနဲ့လူတစ်လောက်သာတောင်းခံဖို့လူကြောင်း2017-2018မှာဘတ်ဂျက်ပိုရှံငွေအတရင်ပြန်အပ်ငွေကတဲ့ကျပ်962ဘီလီယံရှိပေမဲ့လည်း2016-2019ခုနှစ်မှာဘတ်ဂျက်ပိုရှံငွေအတရင်ပြန်အပ်ငွေဟာတဲ့1680ခွန်ဘီလီယံရှိပြီးတော့2019-2018မှာတော့ကျပ်2259ဘီလီယံရှိကြောင်းနဲ့မတုံးမဲပြန်အပ်တဲ့ငွေအများအစားမူလကလေးကမတောင်းမဲနေရင်တဲ့ဘတ်ဂျက်လုံငွေတွေအများကြီးညှော်နေသွားမယ်ဆိုပြီးတော့ကိုယ်စားလှယ်ကဆွေးနွေးသွားပါတယ်အခုလိုမျိုးကျွန်တော်တို့ဒီဘတ်ဂျက်တွေတုံးဆွဲတဲ့အခါမှာအစိုးရဝန်ကြီးဌာနအနေနဲ့တောင်းခံသလောက်ဒီဘောနောကြာတင်သလောက်ပဲတောင်းခံပြီးတော့ဒီတောင်းသလောက်ပဲအကျိုးရှိအောင်အသုံးချဖို့လိုအပ်တယ်ဆိုတဲ့အကြောင်းအရာတွေကိုလည်းဒီအိဒါအပေါ်မှာထောက်ပြပေးထားတာရှိပါတယ်နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကတဲ့ဇရက်အရှုံးပြနေပြီမဲ့လေတဲ့ဘတ်ဂျက်လုံငွေကိုတဲ့ပုံမူများပြားစေပါတယ်တဲ့ပြည်တော်စုလွှတ်တော်ကိုတင်သွင်းတဲ့ပြည်သူ့ငွေစည်းရင်းပူးပေါင်းကော်မတီရဲ့အစီရင်ခံစာမှာ2018-2019ခုနှစ်ဘဏ္ဍာနှစ်ရာသုံးမှန်းခြေငွေစည်းရင်းအရာတဲ့နိုင်ငံတော်ပိုင်စီးပွားရေးအဖွဲ့အစည်းပေါင်း32ခုရှိတဲ့အနက်အများရတဲ့အဖွဲ့အစည်းက22ခုရှိပြီးတော့အရှုံးပေါ်နေတဲ့အဖွဲ့အစည်းက10ခုရှိပါတယ်တဲ့အဲ့ဒီလိုမျိုးအရှုံးပေါ်ခဲ့တဲ့အဖွဲ့အစည်း10ခုထဲမှာပြန်ကြားရေးဝန်ကြီးဌာနနဲ့သတင်းနဲ့စာနယ်ဇင်းလုပ်ငန်းပါဝင်နေပါတယ်တဲ့သတင်းနဲ့စာနယ်ဇင်းလုပ်ငန်းအနေနဲ့ဝင်ငွေကျပ် 20.34 ဘီလီယံရှိပြီးတော့အသုံးစရိတ်ကတော့ 21.532 ဘီလီယံရှိပြီးအရှုံးမှာတဲ့ကျပ် 1.58 ဘီလီယံဖြစ်ကြောင်းလည်းဖော်ပြထားပါတယ်တဲ့နိုင်ငံတော်အနေနဲ့ဘတ်ဂျက်ကိုတဲ့ကင်တွယ်သုံးစွဲနေတဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေအားလုံးပြည်သူ့ဘဏ္ဍာတွေကိုတဲ့စီမံခန့်ခွဲရမှာပွင့်လင်းမြင်သာမှုအကျိုးရှိစွာအသုံးပြုနိုင်မှုတာဝန်ယူမှုတာဝန်ခံမှုတွေရှိရန်အထောက်အကူပြုစီမဲ့ပြည်သူ့ဘဏ္ဍာစီမံခန့်ခွဲခြင်း
ဆိုင်ရာဥပဒေတည်းရေးဆွဲပြဋ္ဌာန်းပြီး1989ခုနှစ်ကပြဋ္ဌာန်းခဲ့တဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းများဥပဒေကိုလည်းခေတ်စနစ်နဲ့ကန့်ညီစေရန်ပြန်လည်သုံးသပ်ပြင်ဆင်ခြင်းနဲ့ဘတ်ဂျက်လေလွတ်ဆုံးရှုံးမှုတွေအတွက်တာဝန်ရှိသူတွေကိုထိရောက်စွာအပြီးရေးယူခြင်းနဲ့လို့ဆောင်ရွက်လိုအကြောင်းနဲ့စံတော်ချက်က ဟုတ်ကဲ့ပါရှင်ဒီကျမလေးတွေ့လိုက်ပါတယ်ခုနကဖတ်ကြည့်တာလေဆုံးရှုံးတဲ့ဝင်ကြီးဌာနကလည်းဒီဘတ်ဂျက်ငွေသွင်းပေးမယ်လဲဆုံးရှုံးတဲ့ဝင်ကြီးဌာနဆယ်ခုလောက်ရှိရဆိုပြီးတော့လေရေးသားပေါ်ပြထားတွေ့ပါဟုတ်ကဲ့ပါရှင်သတင်းစီစဉ်လေးအနေနဲ့ကျမ7 ရွှေကုံစည်တော်တွင်ကက်လူထားသောရွှေပြားများတတ္ထုကျွမ်းကျင်ပညာရှင်များနှင့်ပြန်လည်စစ်ဆေးပြီလို့လိုအပ်သလိုဆောင်ရွက်မည်ဟုတာသနိုင်းနှင့်ရည်ကြီးမှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးသူရဦးအောင်ကပြောကြားထားတာလည်းဖြစ်ပါတယ်။ဇေဒီတော်မှာတဲ့ကက်လူထားတဲ့ရွှေပြားတွေဒီဦးတဲ့တတ်မှတ်တဲ့ကာလမတိုင်မီအယောင်ကြတာအချို့နေရာတွေမှာမဲညစ်နေသဖြင့်ပြန်လည်စစ်ဆေးရင်ဆောင်ရွက်ခြင်းဖြစ်ကြော
နှစ်ဆက်လေးကရက်ပြည့်မပြည့်ဆက်၆ဘေးရှိမရှိတတ်မှတ်ထားတဲ့အလေးချိန်မှီမမီပြန်စစ်ပါမယ်အဲဒီတော့တွေ့ရှိတဲ့အခါပေါ်မူတည်ပြီးအရှင်အရေးယူမှုတွေကိုဆက်လုပ်သွားပါမယ်ဟုပြည်သူဝန်ကြီးကပြောကြားထားတယ်ဖြစ်ပါတယ်နိုင်ငံတကာရှိတကိုးကြီးစီရီများတွင်ကတ်လူထားသောရွှေပြားများကိုမိုးနေသည့်အခါထပ်ပိုင်းဒေသများတွင်လေနှစ်တစ်ချိန်နဲ့မိုးများသည့်အောက်ပိုင်းဒေသများတွင်ခုနှစ်တစ်ချိန် မြက်ကပ်ပါအများကိုပြန်လဲခွာယူကားတဲ့ရွှေမိုက်ပြန်လဲထုတ်ရအစ်စ်ထမှန်ကတ်လူရကြောင်းပြည်သူ့ဝင်ကြီးကလည်းဒီမှာထက်ဆက်လက်ပြောပါတော့ဒီမှာပြောကြားထားလဲဖြစ်ပါတယ်ဒီလိုလုံးလိုက်ရတာဟာတဲ့ရွှေပြားတွေကိုတဲ့ပြန်အမိုက်ထုတ်ပြီးတော့ဆုံးရှုံးတဲ့ဟာကြီးလဲတဲ့ကာကွယ်နိုင်မှာဖြစ်ပါတယ်သူရဦးအောင်ကပြောကြားထားပါတယ်ရွှေတကုံရွှေမော်တော်ဆက်နော်ရှင်တနိုင်ကလုံးစီတီတွေမှာတဲ
ော့35ရာခိုင်နှုန်းလောက်ပဲရတာပါမှတ်သားမိပါတယ်အခုကျတော့25ရာခိုင်နှုန်းပဲပြန်ရတယ်လို့ပြောပါတယ်အဲ့ဒီကိစ္စပေါ်ရွှေမိုက်ထုတ်တဲ့ contract တွေနဲ့တာဝန်ရှိသူဂေါ်ဘကအဖွဲ့ဝင်တွေကြားမှာဒါစဉ်းစားစရာအချက်တွေဖြစ်နေပါတယ်ဦးလေဒီမှာရေးသားဖော်ပြထားပါတယ်ထို့ပြင်ねအဖွဲ့အလိုက်စစ်ဆေးကြကြမှုများဖြင့်ဖွင့်ပေါက်စစ်ဆေးမှုအားနည်းခြင်းများအပါအဝင်ကန်ထွိုက်ပေါ်တွင်သာပုံအပ်ရသည့်အနေအထားများလည်းတွေ့ရကြောင်းပြည်ထောင်စုဝန်ကြီးကပြောကြားထားရလေဒီမှာရေးသားဖော်ပြထားပါတယ်ဒါကတော့ရွှေဒဂုံစီတော်တွင်ကတ်လူထားတဲ့ရွှေပြားတွေကိုတထုကျွမ်းကျင်ပညာရှင်များနဲ့ပြန်လည်စစ်ဆေးမယ်ဆိုပြီးတော့ဒါရေးသားဖော်ပြထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါတော့ဒီကနေ့ထွက်လာတဲ့သတင်းစာတွေဂျာနယ်တွေကနေတော့စိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုအကောင်းဆုံးဖတ်ပြနေတာပါနော်ဟုတ်ကဲ့အဲ့ဒီထဲမှာကျွန်တော်တို့ဒီကနေ့ထွက်လာတဲ့သတင်းစာတွေထဲမှာဒီလိုမျိုးသတင်းတွေစိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာအပြင်ကိုတခြားသတင်းတွေလည်းရှိနေပါသေးတယ်ဒါကတော့မနေ့ကတော့ကျွန်တော်တို့ဒီသူအဥရှင်မန်းနဲ့ကျွန်တော်တို့ဒီ DV Debate Academy ကနေပြီးတော့လုပ်တဲ့ပွဲမှာဆိုရင်သူအဥရှင်မန်းကဒီမိုကရေစီ82ဘုတ်အတွက်အများနဲ့အမျိုးသားပြန်လည်တင်မြှင့်ရေးဟာအရေးကြီးတယ်နောက်ချက်ကဒီတန်တရားတွေအတ္တတွေမာနတွေရှော့ပြီးတော့ခေါင်းဆောင်ပိုင်းတွေစကားများများပြောဖို့လိုအပ်တယ်ဆိုတဲ့အကြောင်းအရာတွေပြောဆိုခဲ့တယ်လို့နောက်တစ်ခုပြည်သူတာဝန်ပေးတဲ့အစိုးရမဟုတ်ဘူးဆိုရင်အမြဲယုံမုန်းနေမယ်ဆိုပြီးတော့ဥရှင်မန်းပြောတဲ့အကြောင်းအရာတွေပါပါတယ်ဒါပေမဲ့အဲ့ဒီနေ့မနေ့ကတော့ညနေပိုင်းမှာထပ်ပြီးတော့ထူးခြားတာကနိုင်ငံတော်သမ္မတရုံးရဲ့ညွှန်ကြားရေးမှူးကနေပြီးတော့ကျွန်တော်တို့ဒီလက်ရှိရိုက်တာသတင်းနဲ့ပတ်သက်ပြီးတော့သတင်းတော့တွေနဲ့ပတ်သက်ပြီးတော့ပြောဆိုတာတွေနောက်တစ်ခုမြန်မာနိုင်ငံကို ICC ကနေပြီးတော့အရေးယူဖို့ဒီဆုံးဖြတ်လိုက်တဲ့အကြောင်းအရာတွေကိုမြန်မာစိုးရကပယ်ချလိုက်တယ်ဆိုတဲ့အကြောင်းအရာတွေသတင်းတော့တွေသိကျင်တဲ့အကြောင်းအရာတွေကိုမေးမြန်းတဲ့အခါမှာပြန်လည်ဖြေဆိုတဲ့အကြောင်းအရာတွေသူပြောတဲ့အကြောင်းအရာတွေကသတင်းစာတွေရဲ့မျက်နှာဖုံးတွေမှာပေါ့နော်ဒီအကြောင်းအရာတွေတက်လာတယ်အဲ့ဒီထဲကနေပြီးတော့စိတ်ဝင်စားစရာကောင်းမယ်လို့ယူဆတဲ့ပေါ့နော်သတင်းတဲ့ပုဂ္ဂိုလ်ကျွန်တော်ကနေပြီးတော့မြန်မာတိုင်းနေစဉ်သတင်းစာသတင်းတဲ့ပုဂ္ဂိုလ်ရွေးချယ်ပေးခြင်းနေဗျဒါကတော့နိုင်ငံတကာရာဇဝတ်ခုံရုံးကိစ္စကိုတဲ့အမျိုးသားညီညွတ်ရေးကိုအခြေခံပြီးတော့တုံ့ပြန်သွားမယ်ဆိုပြီးတော့ပြောဆိုလိုက်တာပါပြောတာကနိုင်ငံတကာရာဇဝတ်ခုံရုံးကတဲ့မြန်မာနိုင်ငံကိုစီရင်ခွင့်ရှိကြောင်းဆုံးဖြတ်ချက်ချမှတ်လိုက်ပြီးတဲ့နောက်မြန်မာနိုင်ငံအနေနဲ့မျိုးသားညီညွတ်ရေးကိုအခြေခံကတုံ့ပြန်သွားမယ်ဖြစ်ကြောင်းနဲ့နိုင်ငံတော်သမ္မတရုံးပြောခွင့်ရဥစောထိပ်ကားတဲ့စက်တင်ဘာလ9ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြုလုပ်ပြီးတော့ပြောဆိုခဲ့တာပါဆိုတဲ့အကြောင်းအရာပါ ICC ရဲ့စီရင်ချက်ကတဲ့ကျွန်တော်တို့စောစောကရှင်းပြခဲ့တယ်လို့ပါပဲတဲ့အဓိကအလေးထားပြီးတော့ပြောချင်တာကကျွန်တော်တို့မြန်မာနိုင်ငံကအသွင်ကူးပြောင်းရေးသွားနေတယ်အတိုင်းအမြန်ပုံကူလည်းပြောထားတယ်မျိုးသားညီညွတ်ရေးကိုအခြေခံပြီးတော့အဲ့ဒါနဲ့သွားမှရမယ်တဲ့ကျွန်တော်တို့မညီညွတ်လို့မရပါဘူးကျွန်တော်တို့လူအဖွဲ့အစည်းကလွတ်လပ်ရေးရပြီကတည်းကဒီနေ့အချိန်ထိမညင်ညွတ်ကြဘူးတဲ့မညင်ညွတ်လို့လေဒီနေ့အထိစစ်ပွဲတွေဖြစ်အကွဲအပြဲတွေဖြစ်နေတာပေါ့တဲ့အခုဖြစ်နေတဲ့ရခိုင်ပြည်ထောင်စုရဲ့နောက်ဆုံးကဘာလဲကျွန်တော်တို့ကစီစီလုံးလုံးညင်ညွတ်နဲ့မလုပ်ဘူးဆိုရင်နောက်ဆုံးဘာဖြစ်သွားမလဲအဲ့ဒီအထိစဉ်းစားစေချင်တယ်ဆိုပြီးတော့ဥစော်ထီကပြောဆိုခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးတော့နောက်နေ့သူထပ်ပြောတာရှိပါသေးတယ်အခြားဥတွေတဲ့
ကုလသမဂ္ဂဥပဒေနဲ့နှိုင်းယှဉ်ပြီးတော့တဲ့ခြားထားတဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်တဲ့အခုစီရင်ခွင့်ရှိတယ်လို့ပြောလိုက်တာက အထောက်အထားတွေနဲ့ပြန်သင်ရအောင်ပါပါတဲ့အဲ့ဒီအစင်တော့မရောက်သေးပါဘူးတဲ့အခုအစင်ကမြန်မာနိုင်ငံကိုICCအနေနဲ့စီရင်ခွင့်ရှိမရှိကိုဥပဒေကြောင့်အရသူတို့ဆုံးဖြတ်ထားပါဆိုပြီးတော့ပြောပါတယ်ဒါအပြင်နဲ့နိုင်ငံတကာဖိအားတွေကိုလည်းတုံ့ပြန်မှုရခိုင်ပြည်နယ်ပြည်ထနာကိုလက်တွေ့ဆောင်ရွက်တဲ့နီးလန်းတွေရှိတယ်တဲ့အဲ့ဒီနီးလန်းတွေကလည်းမြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံပူးပ
ဆုံးအတုံးအနေနဲ့3000ပေါ့တဲ့မကြခင်ပို့မယ်တဲ့မကြခင်ဆိုတာကအခုချိန်ထိတော့မပါပါဘူးတဲ့ဒါကိုကျွန်တော်တို့ဘက်ကတော့မူလကလေးကအမြန်ဆုံးလက်ခံဖို့အသင့်လုပ်ထားပါတယ်ဆိုပြီးတော့ဥစိုးထီးကပြောပါပါတယ်ဒါကတော့မနေ့ကတုန်းကနေပြီးတော့မှဒီစောကကျွန်တော်ပြောခဲ့သလိုပေါ့နော်ဒီရခိုင်ကိစ္စနဲ့ပတ်သက်ပြီးတော့ပြောဆိုရတဲ့အကြောင်းအရာတွေကိုဥစိုးထီးပြောတဲ့အကြောင်းအရာကိုမြန်မာတိုင်းကနေပြီးတော့ဒီသူပြောတဲ့ပြောစကားတွေကိုကုတ်နှုတ်ပြီးတော့ပေါ့နော်တရင်အနေနဲ့ဖော်ပြထားတာပါဟုတ်ကဲ့ပါရှင်နောက်ထပ်ရွေးချယ်ထားတဲ့သတင်းလေးကတော့စံတော်ချိန်ရသတင်းလေးကိုကျွန်မရွေးချယ်ထားပါတယ်ဟုတ်ကဲ့ဘင်္ဂလီပြည်ထနာ ICC ဆုံးဖြတ်ချက်မြန်မာအစိုးရပယ်ချဆိုတဲ့သတင်းလေးပါပဲဟုတ်ကဲ့ဗျနယ်သာလန်နိုင်ငံသည်တဲ့ The Hague မြို့အခြေစိုက်နိုင်ငံတကာရာဇဝတ်ခုံရုံးသည်စက်တင်ဘာလ6ရက်နေ့တွင်ချမှတ်လိုက်သောဆုံးဖြတ်ချက်သည်လုံထုံးလုံနီမှားယွင်းမှုများထွက်ပေါ်လာသည့်ဆုံးဖြတ်ချက်ဖြစ်ပြီးဥပဒေအကြောင်းအရမှန်၏မမှန်၏တန်ရာဖြစ်ပွဲရှိသောဆုံးဖြတ်ချက်ဖြစ်ခြင်းကြောင့်နိုင်ငံတော်တမရယုံကစက်တင်ဘာလ9ရက်နေ့ထုတ်ပြန်ချက်တွင်လည်းကြေညာချက်၌ဖော်ပြထားရလဲဖြစ်ပါတယ်ဆိုပြီးဒီမှာရေးသားဖော်ပြထားပါတယ်ရခိုင်ပြည်နယ်ဘင်္ဂလီများကိုတဲ့မြန်မာလုံခြုံရေးအဖွဲ့ဝင်များကမောင်းထုံးခဲ့သည်ဟုသောဆွတ်ဆွဲချက်ဖြင့်ပတ်သက်၍မြန်မာနိုင်ငံအနေဖြင့် ICC အဖွဲ့ဝင်မဟုတ်သည့်တိုင် ICC တွင်တရားဝင်စီရင်ပိုင်ခွင့်ရှိကြောင်းနှင့် ICC တရားသူကြီးကစက်တင်ဘာလ6ရက်နေ့တွင်ဆုံးဖြတ်ခဲ့သည်သို့ရာတွင်ဘင်္ဂလားဒေ့ရှ်နိုင်ငံရှိ ICC အဖွဲ့ဝင်နိုင်ငံဖြစ်ပြီးဘင်္ဂလီများမောင်းထုတ်ခံရမှုမှာတဲ့နေစည်းကြော်ရေးရာဇဝတ်မှုသဘောမျိုးတက်ရောက်ရတွင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုအကြောင်းပြု၍ ICC တရားစီရင်ခွင့်ရှိကြောင်း ICC တရားသူကြီးများကပြောကြားထားသည်ဆိုပြီးတော့လည်းဒီမှာရေးသားဖော်ပြထားပါတယ်ဒါကတော့ဒီနေ့စံတော်ချိန်မှာပါတဲ့ဘင်္ဂလီပြည်ထနာ ICC ဆုံးဖြတ်ချက်မြန်မာအစိုးရပယ်ချဆိုတဲ့ဒါသတင်းလေးကိုဖော်ပြထားတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ရဲ့အစီအစဉ်ရဲ့နောက်ဆုံးကျွန်တော်တို့ကာတုန်လေးတစ်ခွက်ကိုတော့ကျွန်တော်စံတော်ချိန်နေ့စဉ်သတင်းစာရဲ့ကျောဖို့မှာဖော်ပြပေးထားတဲ့ကာတွန်လေးတစ်ခွက်ကိုရွေးချယ်ပေးထားပါတယ်ခင်ဗျာရှူစားလိုက်ပါဦးဟုတ်ကဲ့ပါဒီကာတွန်လေးနဲ့အတူသတင်းစာပေါ်ကဖတ်စရာများစီစဉ်ကိုရန်နာမှာဖြစ်ပါတယ် DPP ကိုစောင့်မျှော်ကြည့်ရှုသူအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်